grammar exercise 38ဖြစ်ပါတယ်ဇလို့နံပါတ်1ကိုကြည့်အောင်ပါ I have money ငါမှာပတ်စံရှိတယ် I could choose ဆိုတာရွေးချယ်သည်ငါရွေးနိုင်တယ် blank drugs look nice on me ငါလည်းကြည့်ကောင်းတယ် whistle ရှေ့ကနေပြီးတော့ဆရာတို့ A wish river wish river ဘာပဲဖြစ်ဖြစ်နော် wish river ဆိုတာကအရာဝတ္ထုတွေကိုသုံးပါတယ် B whatever ဘာပဲဖြစ်ဖြစ်အကြောင်းအရာကိုသုံးပါတယ် C ကြတော့ဆရာတို့တာမန် wish ပဲပေါ့နော်ဟုတ်လား D ကြတော့ that ဟုတ်ပြီဒီနေရာမှာဆရာတို့ဆက်ရမယ် C နဲ့ D ကိုကြည့်လိုက်အောင် C နဲ့ D ကိုဖြည့်ဆွတ်ပေးရမယ်ပုံစံဟာ agitated clocks ပုံစံဖြစ်ပါတယ်နော်ဒီနေရာမှာဆရာတို့ကြည့်အောင် agitated clocks ပုံစံဖြည့်ရမှာလားတေချာကြည့်အောင် agitated clocks ပုံစံဖြည့်ရမှာမဟုတ်ဘူးဟုတ်ပြီနော်တကယ်လို့ wish တွေ that တွေကိုဆရာတို့ဖြည့်ရမယ်ဆိုရင် non clocks ဒါမှမဟုတ်ဆရာတို့ရှေ့မှာ agitated clocks တစ်ခုခုဆရာတို့ခံပေးရမယ်နော်ဒါကြောင့်မလို့ c နဲ့ d ကမဖြစ်နိုင်တော့ဘူးဒါကြောင့် a နဲ့ b ကိုရွေးရမယ် a နဲ့ b ကိုရွေးတဲ့အခါမှာလည်းပဲ wish river ဆိုတာကအရာဝတ္ထုတွေအတွက်သုံးပြီးတော့ forever ဆိုတာကအကြောင်းအရာတွေအတွက်သုံးတယ်ဒီနေရာမှာဆရာတို့ဝစ်စုံဆိုတာဟာအရာဝတ္ထုဖြစ်တဲ့အတွက် which river ကိုရွေးရမှာဖြစ်ပါတယ်ဒါကြောင့်နံပါတ်1ရဲ့ဖြေမှန်စီ A ဖြစ်ပါတယ်နံပါတ်2ကိုကြည့်အောင်ပါ you plan to walk this afternoon ဒီနေ့လည်းခင်ဗျာခင်ဗျာအလုပ်သွားဖို့လာလာဆရာတို့ blank ပေးထားတယ်ပေါ့ if you have to take care of your six kids at home မင်းအိမ်မှာနေထိုင်မကောင်းဖြစ်နေတဲ့ကလေးကိုစောင့်ရှောက်ဆောက်ရှောက်ရမယ်ဆိုရင်ဒီနေ့နေ့လည်ခင်မှာမင်းအလုပ်သွားဖို့ A က needn't go မလိုဘူး needn't to go a mustn't go don't need go ဟုတ်ပြီဆရာတို့ဒီနေရာမှာ mustn't go ဆိုပြီးတော့ဆိုတာတော့ဆရာတို့ဟုတ်လားအသုံးမရှိသလောက်ရှားသွားပါပြီဒါကြီးကဟုတ်ရှေ့တော့ပုံစံပေါ့နော်နောက်ပါ